โอเคอารมณ์มั้ยมิงลาบาทมิสก็นี่จูซูบาเรทีนี้มาတော့ကျွန်တော်ကအိုင်ယွန်မန်ရဲ့အမိုက်ဆုံးအာမ10ခုကိုပြောမှာဖြစ်ပါတယ်နံပါတ်10 to 6က live action တွေမှာမြင်ခဲ့ရတဲ့ MCU ထဲကဖြစ်ပြီးနံပါတ် 5 to 1ကတော့ comic ထဲကဖြစ်ပါတယ်ဆိုတော့ကြည့်လိုက်အောင်နံပါတ်10 Mark 1 Mark 1ကထိုနီလောက်ခဲ့သမျှအာမတွေထဲမှာ weak အဖြစ်ဆုံးပါဒါမဲ့လည်းလက်နက်တွေကဖြုတ်ပြီးရတဲ့ဖြတ်စာတွေနဲ့ပထမဆုံးသော mini arc reactor ကိုဖန်တီးနိုင်ခဲ့တဲ့အပြင် suit ကိုလည်းစောင့်ကြည့်ခံရတဲ့ကြားကနေ manually လောက်ခဲ့တာကြောင့်အထင်ကြီးစရာအရန်ကောင်းသလိုဒီ suit ကပဲသူ့ကို Iron Man ဆိုပြီးဖြစ်လာစေခဲ့တာကြောင့်ဒီ list ထဲမှာမထည့်လို့မရပါဘူး repulsor တွေဘာတွေမပါသေးပေမဲ့မီးတွေပြင်နိုင်တယ် bullet proof တယ်ပထမဆုံးဖန်တီးတဲ့ suit ဖြစ်တာတော့မှပြန်လဲပြန်နိုင်ပါသေးတယ်ဒါကတော့တကယ်အထင်ကြီးစရာပါဒီ suit ကြောင့်ပဲအကြမ်းဖက်တွေလက်ကနေ survive ခဲ့တာဖြစ်ပြီး Iron Man ရယ်လို့ဖြစ်လာတာပါ Number 9 Mark 44 Hawkbuster ဟော့ကူရောင်အမောက်သိမ့်နိုင်ခဲ့တဲ့ဒီအာမကြီးကပျော်စမတ်တွင်လောက်ပါတယ်ပြီးတော့အထာကြတာကပျက်စီးသွားတဲ့အစိပ်ပိုင်းတွေကို repair လုပ်တာပါသူ့အမ်းတွေရဲ့လုံနိုင်စွမ်းကဟော့ကလိုကောင်မျိုးကိုထိမ့်သိမ့်နိုင်မှုပြည့်စုံပါတယ်ဟော့ကရဲ့လက်ကိုချုပ်ပြီးဆွဲခေါ်သွားတာလက်သီးနဲ့စက်တိုက်ကြွေးတာတွေကတာမန်လူထက်စဉ်းစားညံနေတဲ့ဟော့ကအတွက်ပြန်တိုက်ခိုက်ဖို့ကိုအကြိုက်ရိုက်စေပါတယ် Number 8 Mark 45 Age of Ultron မှာ Hawkbuster ပြည့်ရင်မြင်ရတဲ့နောက်ထပ်အာမတစ်ခုဖြစ်ပါတယ်သူက Reverser ကိုတစ်ချက်ချင်းမဟုတ်ပဲအကြကြီးအတန်းလိုက်ပြင်နိုင်တဲ့ပထမဆုံးအာမပါလက်ကနေမဟုတ်ပဲရှင်ဘက်ကနေပါအကြကြီးပြင်နိုင်ပါတယ်မိုးပေါ်ပြန်နေတဲ့ဆိုကိုဗီယာကိုဒီအာမာရဲ့ chest reverser နဲ့တော်ရဲ့မိုးဂျိုပေါင်းပြီးအစိတ်စိတ်ဖြိုခဲ့ပါတယ်။ပြီးတော့သူ့ပေါ်ပြုတ်ကျလာတဲ့မျိုးအပျက်စီတွေကြောင့်ကနေအရှောင်းတိတ်ကောင်းကောင်းနဲ့ survive လုပ်နိုင်ခဲ့ပါတယ်။ Number 7 Mark 50 ပထမဆုံးနာနိုဆုဖြစ်ပြီးဆုတစ်ခုလုံးကဘယ်ကမှမသိပေါ်လာတယ်လို့မျိုးအထားကြပါတယ်။အားလုံးသိတဲ့အတိုင်းထိုနီကအားနည်းချက်တွေကနေသင်ခန်းစာယူတာအယံတော်ပါတယ်။ဒီ Avengers မှာ nuclear missile ကို space ထဲလက်မတင်လေးပြင်နိုင်လိုက်တာကြောင့်တေမလို့ဖြစ်ခဲ့ပြီးနောက်မှာဒီဆုကို flight boost လုပ်ထားတယ်။သူရဲ့ reverser ကအတန်းလိုက်ပြစ်နိုင်တာတော့ Ultron ကိုမဖြိုနိုင်တော့ reverser တွေမှာလည်းအများကြီး upgrade ထားတယ်။ Civil War မှာ Captain America နဲ့ Winter Soldier ကို combat မှာရှုံးခဲ့တာကြောင့်ဒီစုမှာ shield တွေဆက်တွေပါလာတယ်။အဲ့တော့ Mark 50က MCU သမိုင်းမှာလုံးဝ perfect ဖြစ်တယ်လို့ပြောလို့ရပါတယ်။ Number 6ကတော့ Mark 85အမြင်အဖြစ်တော့ Mark 50နဲ့တိတ်မကွာလောက်။ဒါပေမဲ့ energy ရှိပါတယ်။ Thor နဲ့ roll လို့ရတဲ့အထာကျတဲ့တောင်ပန်တွေပါတယ်။မိုက်ဆုံးကတော့ဒီစုမှာ Infinity Gauntlet ပါပါတယ်။သူ့မှာသာ Infinity Gauntlet မရှိနေရင် Thanos ကနေ Gauntlet ကိုချိုးယူဖို့ဆိုတာမလွယ်လောက်ဘူး။โทนี่ก็จีเนียสโซราแท็กကိုပို့ပါတယ်သူက time travel လုပ်ပြီးဟဲ့ဆိုတဲ့ကအကုန်လုံးကိုကြိုတွက်ထားပြီးသားတကယ်လို့ Bruce ရဲ့ snap ကသာအစင်မပြေမှုတစ်ခုခုဖြစ်ခဲ့ရင်ဆိုတဲ့အတွေ့နဲ့သူ့ရဲ့ suit မှာ infinity gauntlet ကိုအစင်းသင်းဆောင်ထားခဲ့တယ်အဆုံးစွန်ဒီစရီဘုအစင်းသင်းဖြစ်နေပြီးသား Mark 85က Tony Stark ဝင်ခဲ့တဲ့နောက်ဆုံးသော Iron Man suit ဖြစ်ခဲ့ပါတယ် Iron Man suit တွေကို future movie တွေမှာမြင်ရအောင်ပါပဲ Iron Man ဆိုတဲ့ hero ကတော့ထပ်မြင်ရဖို့မရှိသလောက်ပါပဲမြင်ရမယ်ဆိုရင်တော့တခြား universe က variant တွေပဲဖြစ်ပါလိမ့်မယ် superhero တွေမှာ legacy တစ်ခုကိုလက်ဆင့်ကမ်းနေဆိုတာအများအမ်းကြုံတွေ့နေကြပါCaptain America ရဲ့ရှီကိုဆမ်ကယူလိုက်တော့ဆမ်က Captain America ဖြစ်လာတယ်။ Thor ရဲ့တူကို Jane က Worthy ဖြစ်သွားတော့ Mighty Thor ဖြစ်လာတယ်။ Batman ရဲ့ suit ကို Nightwing ကယူဝတ်တော့ Batman ဖြစ်လာတယ်။ဒါပေမဲ့ Tony Stark ရဲ့ suit ကို Rhodey ကဝတ်တော့ War Machine ဖြစ်တယ်။ Pepper ကဝတ်တော့ Rescue ဖြစ်တယ်။ Spider-Man ကဝတ်တော့ Iron Spider ဖြစ်တယ်။ခု Thor လေးဝတ်တော့လည်း Iron Heart ပဲဖြစ်လာတယ်။ Future မှာဒီကောင်လေးကဝတ်အောင်မယ်ဆိုရင်လည်း Iron Lad ပဲဖြစ်လာမှာပါ။ပြောချင်တာကတော့တခြား Hero တွေကိုအစားထိုးလို့ရပါမယ်။ Iron Man ကတော့တယောက်ပဲရှိပါတယ်။ခုတော့ MCU ရဲ့ Tony Stark ကိုနှုတ်ဆက်ပြီး Comic suit တွေကိုဆက်ကြည့်အောင်Number 5 Model 22 Thor Buster Contingency Plan နဲ့ကိုယ့်အဖွဲ့သားတွေကိုပြန်ချိန်ဖို့ပြင်လာတာ Batman တယောက်တည်းမဟုတ်ပါဘူး။ Iron Man မှာလည်း Hawk ကိုထိမှု Hawk Buster ရှိသလို Thor ကိုထိမှု Thor Buster ရှိပါတယ်။ဒီအာမာကို Arc Reactor နဲ့ Power ပေးတာမဟုတ်ပါဘူး။ Asgardian Crystal တစ်ခုကို Power Source အနေနဲ့တုံးထားပြီးအဲ့ဒီ Crystal ကို Thor ကပဲ Tony ကိုပေးခဲ့တာပါ။ပေးတဲ့ UI ကြတော့ Arc Reactor ဆိုတာ Nuclear ပဲဖြစ်လို့အနေနဲ့များတာကြောင့်ကဘာကြီးအတွက်ပို့ပြီးလုံခြုံစေမဲ့ Power Source တစ်ခုကိုဖန်တီးနိုင်ဖို့ပါ။ဒါမဲ့ Odin Force ကြီးနဲ့ Thor ဟာဒေါသတွေထွက်ပြီးထိမနိုင်သိမရဖြစ်နေတဲ့အချိန်တစ်ခုမှာတော့Iron Man ကတော်ကိုထိန်းချုပ်ဖို့ D Crystal နဲ့ Thor Buster Armor ကိုဖန်တီးလိုက်ပါတယ်။ Destroyer Armor လိုပဲမဖြတ်စည်းနိုင်လောက်တော်တော်ကြီးအကြမ်းခံပေမဲ့ Odin Force နဲ့ Thor ကတော့နှစ်ချမ်းဆွဲဖြစ်ပြလိုက်ပါတယ်။ကံကောင်းစွာနဲ့ပဲ Tony ကသူ့မနိုင်မသိလို့စုထဲမှာရှိမနေတော့ပါဘူး။အပြင်ကနေပဲ control လုပ်နေတာပါ။ Odin Force ကြောင့်သာဖြတ်စည်းခံလိုက်ရပေမဲ့တော်တော်ကိုကျန်တဲ့ Armor တစ်ခုဖြစ်ပါတယ်။ Number 4 Endosim Armor Superior Iron Man ကိုအားလုံးကြားဖို့ကြမှာပါ။ဒါကသူ့ရဲ့ Armor ပါ။ Venom တို့လို Symbiotic တွေကိုအခြေခံပြီးတော့သူ့အသားနဲ့အထိမှမာကျော်သွားတဲ့တထုအရေးတွေနဲ့ဖန်တီးထားတာပါ။သူခန္ဓာကိုယ်နဲ့အထိမှမာသွားတယ်ဆိုပေမဲ့အထက်မှလူမပါလဲထိမ့်ချုံနိုင်ပါတယ်။တခါတလေမှာ helmet ပါလိမ့်ရှိပေမဲ့ superior iron man မှာတော့မျက်နှာဖော်ထားပါတယ်။ဒါပေမဲ့ energy ရှိနဲ့ကာထားလို့ခေါင်းကိုလုံးဝမထိခိုင်းနိုင်ပါဘူး။ပြီးတော့သူ့ရဲ့ size ကို hawk buster အရွယ်ထိ increase လုပ်နိုင်ပါတယ်။အဖြူရောင်ကတခြားစုတွေအားလုံးထဲကနေကွက်ထွက်လို့သဘောကျစရာကောင်းပါတယ်။ဒါပေမဲ့ secret war အတွင်းမှာဖျက်ဆီးခံလိုက်ရပါတယ်။ Number 3 bleeding age armor model 37ဖြစ်ပြီးတော်တော်နာမည်ကြီးတဲ့ armor ပါ။ Tony ရဲ့ခန္ဓာကိုယ်ထဲမှာ nano particle လေးတွေဖြစ်နေရှိနေတာပါ။โทนี่လိုချင်တဲ့အခါဘယ်အချိန်ဘယ်နေရာရောက်နေပါစေခန္ဓာကိုယ်ရဲကနေခဏအတွင်းထွက်လာနိုင်ပါတယ် MCU ရဲကနန်နိုဆုနဲ့တော်တော်လေးဆင်တယ်လို့ပြောလို့ရပါတယ်နန်နိုဆုက Reactor တဝိုက်ကနေထွက်လာပြီး Bleeding Age ကတော့โทนี่ရဲ့သွေးထဲကနေစိတ်မိထွက်လာတာပါနန်နိုဆုလိုပဲပျက်စီးသွားတဲ့အစိပ်ပိုင်းတွေကိုစိတ်ထဲရှိသလို Repair လုပ်နိုင်ပါတယ်
Nanosuka MCU the Mima, attaches on Iron Man suit Pedalo, Bleeding Edge comic the Mima, attaches on Iron Man suit Pibare. Number 2. God Killer Arma Mark 2. Model 61 Pibi, original God Killer Arma, the Niapian God Killer Mark 1 was Celestia Sipian Lotaraba. Joya Sajira Jong Kababa Mamatabe, Masugo, Lebanese, doing Todomu, Jandi Messet Havare. Gilono Agriata Shikune Power Piabare. Celestia the Kawaii USAgo, Itanema, Alumina Habidaba. Ariwe Amaji Lotares Regiwe Jagoga, Ariwe Petanajiro Kandreboba. Tony Rugaro Paganala, 999 Nama, Jame Surajibabe. The Kamaro Tumio Mantaslo, Dexelus Yuri, Lataka de Chingu Shalabare. Tony Gale Daji Domo Changabi, so we are in a window about it. Tamel Celestia look creator level powerful being you go, Ama Gigi Lonayon in Manaimau. A chain canali with Dilayare, Pepe Lepio Gallo, Tony let to go to Ejadlo. Ama Gigo space that loading like Dexelus Yuri, Jama Pauquebi Libare. Pagwe Mujan Celestia Panea Papia Dolerum Divau. We are Pagwe Ama Gigo Panibugaro, $4 billion Conjagabare. Positive garo palalo tinebare. Number 1 garo Model 63 Godbuster ama. Kuna pyo gera ga God Killer ta ga Godbuster ba. Tony ko rai phanira de escape so re virtual reality tuku shi ba de. Ari escape ye motherboard ga Ultron lo be sayan win bi Tony ko tu ye virtual world the atin kho the lai ba de. Da mae le tu ga min da so ro tiyau tai ga de ma taw maw ga pyo ja yin ma te de pyin tai cha ma ya lai de lo be. Tony ga le athe ma ba ma phit de pyin ta man lu da ye sait ne au nau ye hunter ro ko ba pwin twa si ga ba de. Alo ne Godbuster ama ko ti twin nai ne intelligence ko assess ya twa ba de. ပြောရရင်ဘယ်လူသားရဲ့ညာရင်မှာလိုက်မမိနိုင်တဲ့ညာရင်မျိုးကိုပိုင်ဆိုင်သွားခဲ့တာပါ။ဘာအဟန့်အတားမှမရှိတော့တဲ့စိတ်ကူးစိတ်တန်းတွင်နဲ့တိုနီဟာဂေါ့ဘတ်စတာအာမာကြီးထွင်ပြီးအဲ့ဒီဗာဂျူရယ်ဝေါ်ရဲ့မာသာဘုတ်ကိုဖျက်ဆီးနိုင်ခဲ့ပါတယ်။ဖျက်ဆီးပြီးရီယယ်ဝေါ်ကိုပြန်ရရောက်ချင်းသူ့ရဲ့အဟန့်အတားမဲ့အသိဉာဏ်တွေမိမ့်မိန်ပြောက်ွယ်မသွားခင်မှာဘလီဒင်း
animation telugu ma mama win pi ji shu nai ma de dc animated movie ro le thwa tha thame a kaung myama sa nan thone shi ba de da bian animated series ro le song song lin lin shi lo telegram go la kae bo phait kho ba de superhero live action movie ro ga thwa ta che ro animation ni la ji ba pyo bo kaung ma de da ma mawk le myama ba da bian comic ro go wei yu phat shu lo ya ba de animation ji jin lo phi phi comic phat jin lo phi phi description na comment ma sat twe bo link ni cha pe tha ba de ဒီ page မှာလဲ ba series တွေ ba comic တွေ ရနိုင်လဲဆိုတာကိုတွေ့ကြည့်လို့ရပါတယ်ဒီနေ့အဖို့ adios